ကျွန်တော်ပြောပြမှာပြန်တမ်းမဲ့ရဟန်းရင်စီမံကိန်းကိုမြန်မာမျိုးသမီးတအူးဖြစ်သူဒေါ်မီမီအောင်ကစီမံကိန်းမန်နေဂျာဖြစ်ဦးဆောင်လုပ်လုပ်ကိုင်နေတဲ့အကြောင်းကိုကျွန်တော်ပြီးခဲ့တဲ့ရက်ပိုင်းလောက်ကတင်ဆက်ပေးခဲ့ပါတယ်။ဒီဗီဒီယိုဖိုင်အောင်မှာတော့မြန်မာအမျိုးသမီးတအူးမြန်မာလူမျိုးတအူးကအမေရိကန်အာကာသအေဂျင်စီ NASA မှာဒီလိုအာကာသဆိုင်ရာကြီးမားကျယ်ပြန့်တဲ့တာဝန်ကြီးကိုထမ်းဆောင်နေတာကိုမယုံကြည်ကြသူတွေကြက်ရဲပြုတ်ကြသူတွေရဲ့ဝေဖန်မှုမှတ်ချက်တွေကိုမြင်တွေ့ရတဲ့အတွက်အတော်စင်မကောင်းဖြစ်မိပါတယ်။ဒါကြောင့်ဒီဗီဒီယိုဖိုင်ကိုဖန်တီးတင်ဆက်လိုက်တာဖြစ်ပါတယ်။မြန်မာနိုင်ငံသားချင်းချင်းအထင်သေးတဲ့စိတ်ကိုဖျောက်ဖျက်ဖို့လိုအပ်နေပါပြီ။ကျွန်တော်တို့မြန်မာနိုင်ငံသားတွေဟာလူပြင်းလူညံ့တွေမဟုတ်ကြပါဘူး။ကျွန်တော်တို့မှလည်းနိုင်ငံတကာနဲ့ရှင်မောင်းတန်းနိုင်တဲ့လူဆွမ်းအားအရှင်းမြစ်တွေရှိနေပါတယ်။နိုင်ငံရေးစနစ်နဲ့အုပ်ချုပ်ရေးညံ့ဖျင်းမှုတွေ၊မြန်မာပညာရေးနှိမ့်ချမှုတွေကြောင့်မြန်မာပြည်တွင်းမှာလူဆွမ်းအားအရှင်းမြစ်တွေဖွံ့ဖြိုးမှုအားနည်းနေတာဖြစ်ပါတယ်။တကယ်တော့အာဂါတာအေဂျင်စီ NASA မှာနိုင်ငံတကာကသိပ္ပံပညာရှင်ကြီးတွေနဲ့ရှင်မောင်းတန်းပြီးအလုပ်လုပ်နေတဲ့ဒေါ်မီမီအောင်အပြင်နောက်ထပ်မြန်မာသိပ္ပံပညာရှင်ကြီးတဦးလည်းရှိနေပါတယ်။သူကတော့အမေရိကန်နိုင်ငံအမျိုးသားအာကာသနှင့်သိပ္ပံအေဂျင်စီမှရှိတဲ့ NASA Glenn Research မှာတာဝန်ထမ်းဆောင်နေတဲ့ဒေါက်တာပရိဒါလည်းဖြစ်ပါတယ်။ဒီတစ်ခါတော့မြန်မာတွေအတွက်အင်မတန်အထူးယူလေးစားစရာကောင်းတဲ့ NASA ကမြန်မာသိပ္ပံပညာရှင်ကြီးဒေါက်တာပရိဒါတင်အကြောင်းကိုစိတ်ဝင်စားဖွယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကဲဆင်သစ်ဖြစ်ရင်တော့ဆက်လိုက်ကြအောင်ပါ။ဒေါက်တာပရိဒါတင်ဟာနိုင်ငံတကာကသိပ္ပံပညာရှင်တွေကြားမှာထူးချွန်ထက်မြက်သူဖြစ်လေးစားအားကျခြင်းခံရတယ်လို့မကြသေးခင်ကမှ NASA ကချီးမြှင့်တဲ့ Silver Snoopy Award ဆုကိုလည်းပူပူနွေးနွေးချီးမြှင့်ခြင်းခံရသူဖြစ်ပါတယ်။ဒီဆုနဲ့ပတ်သက်ပြီးဒေါက်တာပရိဒါတင်က VOE သတင်းဌာနနဲ့ Interview အစီအစဉ်မှာခုလိုပြောပါရယ်။ဆုနာမည်ကတော့ Silver Snoopy Award လို့ခေါ်ပါရယ်။အဲ့တော့သူကမှတ်တမ်းတင်ဂုဏ်ပြုတဲ့ရင်ဒိုးလေးတစ်ခုရဲ့အဲ့ဒီရင်ဒိုးလေးရဲ့ပုံစံကပါလဲဆိုတဲ့အခါကျတော့ဒီကဘာကျော်နာမည်ရတဲ့လူငယ်တိုင်းတည်တဲ့ဟိုရင်ချာလီဘရောင်းကတ်တွန်တွေကအဲ့ဒီခွေးရုပ်ကလေးပါအဲ့ဒီခွေးရုပ်ကလေးကိုမှတ်တမ်းတင်ပြီးတဲ့အခါကျတော့ Silver Snoopy ဆိုတော့ငွေအစ်စ်နဲ့လှုပ်ထားတဲ့ဒီ necktie တို့ရင်ပတ်အင်ကြီးတွေမှာတတ်တဲ့ဒစိတ်ကလေးရဲ့ပြီးတဲ့အခါကျတော့အဲ့ဒီဒီအာကာသယဉ်မှုတွေကိုယ်တိုင်လက်မှတ်ထိုးပြီးတော့ကျေးဇူးတင်ကြောင်းဂုဏ်ပြုကြောင်းဆိုတဲ့စာရွက်စာတမ်းလေးနှစ်ခုနဲ့အဲ့ဒီဟာကိုပေးတဲ့ဂုဏ်ပြုမှတ်တမ်းလောပါဒီစုကတော့အာကာသသူရဲကောင်းတွေဘေးကင်းလုံခြုံရေးအတွက်အထူးချီးကျူးထိုက်အောင်သုတေသနလုပ်ငန်းတွေအောင်မြင်စွာဆောင်ရွက်နိုင်ခဲ့လို့ရခဲ့တဲ့စုဖြစ်ပါတယ်ဒေါက်တာပရိဒါတင်ဟာအမေရိကန်နိုင်ငံအမျိုးသားအာကာသနဲ့သိပ္ပံအေဂျင်စီမှာအာကာသရဲတွားရောက်လှုပ်လှုပ်ကိုင်တဲ့အာကာသသူရဲကောင်းတွေရဲ့အသက်အန္တရာယ်လုံခြုံရေးအတွက်အင်မတန်အရေးပါတဲ့တာဝန်ကိုထမ်းဆောင်ရတာဖြစ်ပါတယ်။ဒီအသက်အန္တရာယ်မဖြစ်အောင်လုပ်ရတဲ့အတွက်အာကာသယဉ်မှုတွေကိုယ်တိုင်ကဒီဒစိတ်ကလေးကိုသူတို့ရဲ့အာကာသဒီဟိုပြန်ကလေးကတည်သွားတယ်လက်မှတ်ကလေးတွေကိုလည်းတည်သွားတယ်သူတို့ဟိုအပေါ်ရောက်တော့မှလက်မှတ်ထိုးအဲ့ဒီဒစိတ်ကလေးတွေပြန်ယူလာယူလာပြီးတဲ့အခါကျတော့ပြန်ရောက်တဲ့အခါကျတော့အော်ငါတို့တော့အသက်ရှင်သေးတယ်ဟေးဆိုပြီးတဲ့အခါကျတော့ခဲဒီလှုပ်ပေးတဲ့လူတွေအကုန်လုံးနဲ့ကပေါ့နော်ဟိုထူးချွန်တဲ့လူတွေတူတာခဲ့တဲ့လူတွေအတွက်ကိုဆိုပြီးတော့သူတို့ကိုယ်တိုင်လာပြီးတော့အဲလက်နှုတ်ဆက်ပြီးလက်မှတ်ပေးပါဒီလိုလေးစားအားကျစရာကောင်းတဲ့မြန်မာသိပ္ပံပညာရှင်ကြီးဟာဘလူကျိုးစားအထုတ်ပြီးဘလူကနေအမေရိကန် NASA မှာတာဝန်ထမ်းဆောင်ခွင့်ရခဲ့ပါတယ်လေစိတ်ဝင်စားစရာကောင်းနေမှုကျွန်တော်တို့ဆက်ပြီးလေ့လာကြည့်အောင်ပါဒီလို NASA မှာသိပ္ပံပညာရှင်ကြီးတဦးအနေနဲ့တာဝန်ထမ်းဆောင်နေသူမြန်မာနိုင်ငံသားဒေါက်တာပရိဒါတင်ရဲ့မျိုးရိုးကလည်းနည်းနည်းရရမဟုတ်ပါဘူးသူ့ရဲ့ဖခင်ကတော့လွတ်လပ်ရေးခေတ်ကဗိုလ်ချုပ်အောင်ဆန်းတဲ့အတူနိုင်ငံအကျိုးတည်ပိုးခဲ့တဲ့မြန်မာအမျိုးသားကောင်းဆောင်ကြီးတခင်ဝတ်တင်ပဲဖြစ်ပါတယ်ဒေါက်တာပရိဒါတင်ဟာ1982ခုနှစ်ကဆယ်နှစ်အောင်မြင်ခဲ့ပြီးရန်ကုန်တက္ကသိုလ်မှာယူဘဗေဒပညာရပ်နဲ့ပွဲရတဲ့အထိပညာသင်ကြားခဲ့ပါတယ်အဲ့ဒီနောက်ရန်ကုန်တက္ကသိုလ်မှာတရုတ်ပြရာထူးနဲ့၅နှစ်ခန့်တက္ကသိုလ်ဆရာအဖြစ်လုပ်ကိုင်ဆောင်ရွက်ခဲ့ပါတယ်။အဲ့
Arinau Tongu Assistant Ligunema, American Pirosu, Illinois Pinema Shide, Winston Illinois University, Scholarship Pinya Tenjabu Tokwala Kevare. Didakadukani, MS Pue Yashi Gabi now by Maro, American Pirosu, Missura Dakaduma, Lisa Yongji Sanya, Tupu Yuba Pira Pinya Yene, PhD Pue Yashi Gavare. Arinau, American Pirosu, Muta to the Pna Consima, Piete, Puelon, Paraku Dangule, Wengwen Yashi Gavare. American Nangama Shide Tekdurima, two did not Dunganigo, Losang Gavare. Dabian, two did not Piloyen, a Nezon Pamana Shide, Tanai Sekwenigo, Tanda Yama, Tongbude, Lisa Yongjigo, Tongbude Seko, Tenide Nipinago, Tauda Brida Denga Sardin, Twishi Gavare. In now by Maro, American Pirosu, Moli Watane, Salabida, two did not agency ma, when you look and Gavare. Ditanama, low look and is in Dumabe, Nasaga, Pibi Sanya Agata Scandima, Tongume, Lisa Nepata, two did not long anyway, look and sound your people, pay judging Kangayaware. Dagani the same, Dauda Brida Deha, American Nanga, Muda Agatane, Big Bang Agency Ma Shide, Nasa Glan Resusma, two did not be Nashin to Upi, Dawin Tasan Gwen Yagera Pibare. Dauda Brida Deha, a quenka, teneka, Nemanango Piana Lishibi, Jandu Janda Lumerigo, a tipinari, Hobio Puchani to Lechibare. Two Nine, Nemanange, Naka Kalarima, Nanganaga Agada Saya Lungani Dema, Pinashini Neshima Taname, Nemate Pan Pinashini, Portra Sijana Chibare. Changea Lucin, Bono, Majami, Change Dema, who General Tang Piani, Bide Kajaro, Nain Chanswa. No, Kabayi, a train chance, a tongue pew nine met, two did an alumen, low nine met, aga tarema, two did an alumen, a long am you go, oh, aum me out, people out, good time be you goza, pew de lure, a miaji, bobaula out, josa de jimbare, a pinna, dwale, shibare, oh, pomapi ma, low nine, oh, lure, a miai shibare, a rotaro, a nene, oh, จ้องดูจ้องดาတွေก็ปัญญาရှင်တွေก็အကုန်လုံးအများကြီးမွေးထုတ်ပြီးပါမွေးထုတ်ပြီးတဲ့အခါကျတော့စူးစမ်းပြီးတော့ဒီဘက်ကနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီးတော့သူတည်တနာလုပ်နိုင်ပါလို့လုပ်နိုင်ကြပါစေလို့လည်းမျှော်လင့်ပါတယ်သူလည်းတောင်းပါတယ်ဟုတ်ကဲ့ကျွန်တော်တို့နိုင်ငံဟာကိစ္စဆက်နိုင်ငံရေးစနစ်နဲ့အုပ်ချုပ်ရေးညံ့ဖြစ်မှုတွေကြောင့်ပညာရေးစင်တာဟာနိုင်ကြကြပြီးအာဂါ
ကျွန်တော်တို့ဘလောက်ဂုဏ်ယူကြရမယ်ဆိုတာတော့ပြောပြဖို့လိုမယ်မထင်ကြောင်းတင်ပြရင်းနဲ့ဒီစီစဉ်ကိုဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာ Auto, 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 Bravo, 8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 ,